Okay, Mr. Vian, we could go about a lucky season, my bill called Omelikam. A good cock got denying an ill doa, Mamma, good in how ye. The query, Johnny Lumio, a winter race and a pian, two jar shabba race and rene, Labondadine and Lobita coffee signia, a cuso in the Ashanagani a power, Nangazo, Matarolego, Kisani dava. The Lodrace and Murigo, Coima, Wajin, Mimele, Mamuina, Jared, Rene, throw the tea tree, Gangilo Yare coffee signima, coffee popped out below my pampin and javare. The Ashanagan the Choma, Point Hare, Trace and Chitumia coffee sign. ဒီတစ်ခါကမ္ဘာတစ်လွှာခီးသွားအစီအစဉ်ကနေပြီးတော့သွားပြီးတော့ကြည့်ကြရအောင်ပါရှင်။ထရိတ်ဆန်ချစ်သူတွေအတွက်ထရိတ်ဆန်လေးတွေနဲ့လက်ပွန်းတတိနေနိုင်အောင်လုပ်ပေးထားတဲ့ကော်ဖီဆိုင်တွေကအမေရိကန်နဲ့ဥရောပမှာအခုနောက်ပိုင်းနှစ်တွေမှာတော်တော်လေးခေတ်ဆလာပါတယ်။ဒါပေမဲ့အာရှနိုင်ငံတွေမှာအဲ့လိုဆိုင်မျိုးတွေဖွင့်ထားတာလွန်ခဲ့တဲ့10နှစ်ကျော်လောက်ထဲကပါ။ ဒီဆိုင်ရဲ့ပိုင်ရှင်ကရင်းနှုံးကတော့တခြားဒေသကထူးခြားတရိတ်ဆန်တွေကိုချိုင်းနိုင်ငံနဲ့တင်းသွင်းရောင်းချသူဖြစ်ပါတယ်။တချို့ဝယ်သူတွေကအကောင်လေးတွေကိုဘယ်လိုထိမ့်သိမ်းစောင့်ရှောက်မယ်ဆိုတာမျိုးမစင်စားမစီစဉ်ပဲတွေ့တွေ့ချင်းမှာဝယ်လိုက်တတ်ကြတာကိုတွေ့ရပြီးတဲ့နောက်မှာအခုလိုမျိုးဆိုင်မျိုးဖွင့်ဖို့သူအတွေးရလာခဲ့တာဖြစ်ပါတယ်။လောကန်ထိပိုက်ထိတတူကြပြီးอยู่ในส
ထဲမှာပဲမြင်ရမှာပါခွေးပေါက်လေးတွေပဲထားပါတော့သူတို့ဘလောက်ထိကြီးလာမှာလဲဘလောက်ဆော့တယ်လဲဆိုတာမသိနိုင်ပါဘူးအကောင်လေးတွေကိုလှောင်ကြိုက်ထဲမှာမြင်ရုံနဲ့ကိုယ့်အိမ်မှာမွေးဖို့မဆုံးဖြတ်နိုင်ပါဘူးနောက်ဒီအိမ်မွေးတိရစ္ဆာန်ရောင်းတဲ့ဆိုင်တွေမှာဆိုရင်လေအနှံ့အသက်တွေကင်းအောင်လုပ်ထားတော့သူတို့ရဲ့အနှံ့အသက်ကဘလို့ရှိတယ်လဲဆိုတာလည်းသိနိုင်မှာမဟုတ်ပါဘူးတိရစ္ဆာန်တွေကိုအိမ်မှာမမွေးခင်သိထားတဲ့ကိစ္စတွေကအများကြီးပါတွေ့ရခဲ့တဲ့အကောင်လေးတွေကိုနိနိကက်ကက်ကင်တွယ်ခွင့်ရလို့သူ့ရဲ့ Little Zoo Cafe စီရောက်လာကြသူတွေကတော့သဘောကျနေကြပါတယ်။ဒီမှာ나락ดีแล้วแบบมันไม่ได้น่ากลัวค่ะ။ဒီမှာရှိတဲ့တရိတ်ဆန်လေးတွေကတိတ်ကိုချစ်ဖို့ကောင်းပါတယ်။လုံးဝလည်းကြောက်စရာမကောင်းပါဘူး။သူတို့နဲ့ကစားလို့လည်းရတယ်။နိနိကက်ကက်နေလို့ရတယ်။ဒီ coffee ဆန်လေးကတိတ်ကောင်းတယ်လို့ထင်ပါတယ်။ American နိုင်ငံမှာတော့ကြောင်မျိုးစုံကိုကြည့်ပြီး coffee တောက်နိုင်မဲ့ Cat Cafe ဆိုင်တွေကိုဝါရှင်တန်မြို့တော်အပါအဝင်မြို့ပေါင်း20လောက်မှာဖွင့်ထားပါတယ်။ရှီကာဂိုမြို့မှာဆိုရင် Cat Cafe ဆိုင်နဲ့အတူကြောင်တွေကိုစောင့်ရှောက်ပေးမဲ့ဂေဟာတို့ကိုဒေါ်လာ9သန်းအကုန်ကျခံပြီးစောင့်နေပါပြီ။ Netherlands, Estonia, Finland နဲ့ Italy စတဲ့ဥရောပနိုင်ငံတွေမှာလည်း Cat Cafe ဆိုင်တွေကရေပန်းစားနေပါတယ်။ American နဲ့ဥရောပနိုင်ငံတွေကဆိုင်တွေမှာတော့ဘေးကင်းလုံခြုံမှုအတွက်တင်းကျပ်တဲ့စီးမြင့်တွေလုပ်ထားပါတယ်။ဥပမာကြောင်တွေနဲ့ဓာတ်ရိုက်ထိတွေ့ခွင့်မရှိသလိုအစားအသောက်ထားတဲ့နေရာတွေစီကြောင်တွေမသွားစေရပါဘူး။အဲဒီ coffee ဆိုင်အများစုကတရိတ်ဆန်ကဲဇယ်ရေးဂီဟာရီနဲ့လည်းဆက်ထားကြပါရယ်။တရိတ်ဆန်ခွင့်ရေးစောင့်ရှောက်ကြသူတွေကတော့အခုလို coffee ဆိုင်တွေမှာတရိတ်ဆန်လေးတွေကိုလူတွေနဲ့လက်ပွန်းတတိနေခွင့်ပေးတာကတရိတ်ဆန်တွေအတွက်ထိခိုက်နိုင်တယ်လို့ထောက်ပြကြပါရယ်။ I do feel that it has nothing to do with conservation of the species when you keep အပြောသဘောနဲ့စီးပွားရှာဖို့အတွက်တရိတ်ဆန်တွေကို coffee ဆိုင်မှာမွေးထားတာပဲဖြစ်ဖြစ်အိမ်မှာမွေးထားတာပဲဖြစ်ဖြစ်မွေးထားတာကိုထင်းထင်းဆောက်ရှောက်ထားတယ်လို့ပြောလို့မရပါဘူးသတိဆန်တွေကိုထင်းထင်းဆောက်ရှောက်ထားတယ်ဆိုတာဒါမျိုးလုပ်ရတာမဟုတ်ပါဘူးသူတို့ကိုသဘောတော်တဲ့မှာဘေးကင်းအောင်အကောက်ွယ်ပေးပြီးတော့ဆောက်ရှောက်ရပါမယ်မဟုတ်ရင်လည်းဘယ်အချိန်မှသဘောတော်တဲ့ကိုပြန်လွှတ်မယ်ဆိုတဲ့အစီအစဉ်တွေနဲ့မွေးမြူထားဖို့လိုပါတယ်အဲ့လိုမျိုးမလုပ်ရင်တော့သူတို့ကိုထင်းထင်းဆောက်ရှောက်တယ်လို့ပြောလို့ကိုမရပါဘူးပညာပေးတဲ့သဘောလည်းလုံးဝမရောက်ပါဘူးcoffee sign ပိုင်ရှင်တွေကတော့တရိတ်ဆန်ချစ်သူတွေနဲ့တရိတ်ဆန်တွေကြားမှာရင်းရင်းနှီးနှီးထိတွေ့ခွင့်ရအောင်လှုပ်ပေးထားတာလို့ပြောကြပါတယ်။ Hey, me to kawaii. သိကိုချစ်စရာကောင်းတာပဲ။ကျမလည်းတကောင်လောက်မွေးချင်ပါတယ်။ဂျပန်နိုင်ငံတိုကျိုမြို့တော်ကမွေးကဖေးမှာတစ်ခွက်ကို American $12 လောက်ပေးရတဲ့ coffee တောင်ရင်းနဲ့အရောင်သွေးစုံမွေးတွေကိုလက်တွေနဲ့ထိတွေ့ကန်ကြည့်နိုင်ကြပါတယ်။ Chisai koru kara ahoya ga anata heavy みたいねと笑いながらからかったりしてました。ကျွန်တော်ငငယ်တုန်းကဆိုမင်းကမွေနဲ့တူတယ်လို့အမေကခဏခဏပြောပြီးတော့နောက်ပါတယ်အဲ့ဒါကြောင့်ကျွန်တော်ရဲ့သင်္ကေတကမွေရေလို့အတွေးဖြစ်လာခဲ့တာပါသူတို့နီးစပ်မှုရှိတယ်လို့လည်းခံစားရပါတယ်ဒါပေမဲ့ကဘာကြီးမှာမွေရေအပေါ်ထားတဲ့သဘောထားအမြင်တွေကကြတော့အစိတ်ပြင်းတယ်ကြောက်စရာမုန်းစရာအကောင်တွေလို့အမြင်ရှိကြပါတယ်မွေရေနဲ့ပတ်သက်လို့မကောင်းတဲ့အမြင်တွေရှိကြတော့အဲ့ဒီအမြင်တွေကမှားနေတယ်ဆိုတာကိုသက်သေပြဖို့ကျွန်တော်အဓိကရည်ရွယ်တာပါအခုလိုမျိုးတရိတ်ဆန်လေးတွေကိုအနီးကပ်တွေ့ရမြင်ရမယ့် coffee ဆိုင်မျိုးတွေပို့ပြီးရေပန်းစားလာဖို့ရှိနေချိန်မှာဘေးကင်းလုံခြုံမှုဆိုင်ရာစီးမြင့်စည်းကမ်းတွေကိုလူတွေအတွက်ရောတရိတ်ဆန်တွေအတွက်ပါတင်းတင်းကြပ်ကြပ်လှုပ်တဲ့နယ်လို့တိုက်တွန်းမှုတွေလည်းရှိနေပါတယ်ရှင်